မင်္ဂလာပါရှင်။တောင်ငူတန်တောင်ကားလမ်းပိုင်းမှာတိုက်ပွဲဖြစ်နေတဲ့သတင်းကိုပြောပြချင်ပါတယ်။ဘကိုးတိုင်းအရှိချမ်းတောင်ငူတန်တောင်ကားလမ်း၄မိုင်ဝန်းကျင်မှာစစ်ကောင်စီတပ်နဲ့ KNU ပူးပေါင်းတပ်တွေကြားတိုက်ပွဲဖြစ်ပြီးလေကြောင်းကနေပါတိုက်ခိုက်နေတယ်လို့သိရပါတယ်။ KNU တပ်မဟာနှစ်စစ်ရေးလှုပ်ရှားရာတောင်ငူတန်တောင်ကားလမ်းပိုင်းမှာမနေ့ကစပြီးတိုက်ပွဲဖြစ်နေတာပါ။အဲ့ဒီမနေ့ကတိုက်ပွဲအတွင်းစစ်ကောင်စီဘက်ကတိုက်ခိုက်ရေးရဟတ်ရင်နဲ့တိုက်ပွဲဖြစ်ရာအနီးကရေစင်းကုန်း၊စပလင်ကုန်းကရားပြုံးချောင်းရွာအနီးတစ်ဝိုက်ကိုပစ်ခတ်တိုက်ခတ်ခဲ့တယ်လို့ KNU တပ်မဟာနှင့်သတင်းရင်းမြစ်ကပြောပြပါရတယ်။လေကြောင်းတိုက်ခတ်မှုအတွင်းအရက်သား2ဦးသေဆုံးခဲ့ရပြီးဒီကနေ့မနက်ပိုင်းအထိလဲတိုက်ပွဲတွေကဆက်ဖြစ်နေတယ်လို့သိရတာပါ။ဒီနေ့မနက်ပိုင်းမှာဆိုရင်လဲတောင်ငူတန်တောင်ကားလမ်းပိုင်း၄မိုင်နဲ့၅မိုင်ဝန်းကျင်ကိုလေယာဉ်နဲ့ပစ်ခတ်တာတွေရှိခဲ့ပါရတယ်။အဲ့ဒီတောင်ငူတန်တောင်ကားလမ်းပိုင်းကကရားပြုံးချောင်းရွာနဲ့ရှမ်းပြုံးချောင်းရွာတွေကြားမှာပြီးခဲ့တဲ့နိုဝင်ဘာလ12ရက်နေ့ကလဲတိုက်ပွဲတွေအပြင်းထန်ဖြစ်ထားပါရဲ့ရှင်။